စူပါကားတွေအသက်ရှူမလုပ်စရာအင်ဂျီရခိုင်တွေအော်ဒါမှထားတဲ့လက်ပတ်နာရီတွေစိန်ခန့်ဟိုတယ်တွေနဲ့ပတ်စံကိုလေလိုသုံးတဲ့နေရာမှာဂုတ်ကြီးရနက်တို့ကပြန်ဆိုင်ရှာသူပါ။ဒါပေမဲ့ဒါတွေဟာ CR7 ရလို့အောင်မြင်လာပြီးနောက်ပိုင်းမှာဖြစ်လာခဲ့တဲ့အရာတွေပါ။အဲ့ဒီမတိုင်ခင်ကတော့ရနက်တို့ကပုံမှန်မို့ရုံးကန်နေရတဲ့မိသားစုတွေကတားတယောက်ဖြစ်ခဲ့ပြီးတော့ဇက်ရောလက်ပင်ပါနာရတဲ့ဘဝမျိုးကိုဖျက်ဆီးလာခဲ့ရသူပါ။လက်ရှိချိန်မှာတော့သူဟာအသက်ရှူတိုင်းပိတ်ဆံဝင်နေတဲ့လူသားတယောက်ဖြစ်နေခဲ့ပြီးမို့လို့ဘောလုံးကန်လို့ရတဲ့လာဇာဟာသူ့ဝင်ငွေအစွန်းထွက်လောက်ပဲဖြစ်နေခဲ့ပါပြီ။ဒါပေမဲ့ဒီလိုလူသားကြီးမှလည်းပထမဆုံးလာဇာဆိုတာရှိခဲ့ပါတယ်။သူရတဲ့ပထမဆုံးလာဇာမှာအမေခြေသားရနက်တို့ဟာပတ်စံလေးအမေရှိပုံပြီးတော့တားဘဝပထမဆုံးရတဲ့လာဇာကိုအမေကိုကတော့ဗာရီရဲလို့တော့မလုပ်ခဲ့ပါဘူး။ဒါဆိုရင်သူ့ပထမဆုံးလာဇာကိုဆရာကြီးရနက်တို့ဘာတွေလုပ်ခဲ့တယ်လဲဆိုတာဒီဗီဒီယိုလေးမှာဖောက်သွဲချသွားပေးမှာပါ။ကိုကြီးကပေါ်တူဂီသားဆိုတာလူတိုင်းသိသလိုသူမိဘတွေဟာလည်းကလေးတွေပိုက်ခွေးနှမ်းစေဖို့အတွက်ရုန်းကန်နေရသူတွေဆိုတာလေ။ကလေးကအစခွေးဆုံးအကုန်သိကြပါတယ်။အဲ့ဒါလုံကတလက်မစားတလက်နဲ့ဖြတ်တန်းလာရင်လည်းလူလားမြောက်လာတဲ့ကိုကြီးဟာ Sporting Lisbon Academy ကိုရောက်ရှိသွားခဲ့ပါတယ်။အဲ့ဒီမှာသူဟာတလက်ယူရို90စတင်ရရှိခဲ့ပါတယ်။ဒီလာဇာကိုတော့ကိုကြီးကသူ့ရဲ့အကြောင်းစိတ်အတွက်အသုံးပြုခဲ့ပါတယ်။ဘောလုံးဟာပတ်စံတွင်းကြီးဖြစ်ပေမဲ့ရနက်တိုဟာသူ့ကလေးဘဝမှာတော့အကြောင်းပညာရေးကပထမလိုပဲသတ်မှတ်ခဲ့တာပါ။ကိုကြီးဖြစ်ဖို့ကံပါလာတဲ့ကိုပေါ့စားလေးရနက်တိုဟာ Academy မှာ၄တိုက်တန်းကြီးထွက်လာသလိုမျိုးတိုးတက်လာတဲ့အတွက်အသင်းကြီးစီကိုတင်မြောက်ခံခဲ့ရပြီးတော့တရားသည့်အကြမ်းမှာပဲ United တို့ကတော်ကောက်တာခံခဲ့ရပါတော့တယ်။ဟုတ်ပါတယ် Manchester United ပါ။ခေါင်းဆောင်ကြီးမင်္ဂလာမကွဲဟာဥဆောင်နေပြီးတော့ Europa League လောက် target ထားနေရတဲ့လက်ရှိမိုးကြိုးပြည့် United တော့မဟုတ်ရပါဘူး။အသင်းတစ်စိတ်လက်တူ Jersey ရောင်လဲတူပြီးတော့ကမ္ဘာပေါ်ကရှိသမျှဖလားအကုန်ပတ်သိမ်းဖို့မြန်မာ National League ကိုတောင်ကန့်လန့်လို့ရနေတဲ့ Sir Alex Ferguson United ပါ။ဒီကလေးတရားနေတို့စီရောက်ရှိလာခဲ့တဲ့အတွက် Ronaldo ရဲ့ဂုဏ်ကြီးဘဝစတင်လာနိုင်ခဲ့တယ်လို့လက်ပြားမှာလည်းငွေရစတီလာခဲ့ပါတယ်။ပေါ်တူဂီကမျိုးလေးတစ်မျိုးမှာကြီးပြင်းခဲ့တဲ့ခြေထိပ်လေးဟာ United မှာတော့သူ့ခြေစွမ်းနဲ့ထိုက်တန်တဲ့လာဇာမျိုးရရှိလာခဲ့ပြီးတော့တစ်လမှာ Euro 3000ကျပ်အထိပိုင်ဆိုင်လာနိုင်ခဲ့တာဖြစ်ပါတယ်။ဒီလိုမျိုးပတ်စံအိမ်ဖောင်းလာခဲ့တဲ့ပထမဆုံးလာမှာ Ronaldo ဟာသင်းမောတစ်စင်းနဲ့ဇိုင်ခံကားတစ်စင်းမဝယ်ယူခဲ့ပါဘူး။ဒါပြင်သူ့ရဲ့မွေးသမီးခင်ကျေးဇူးရှင်ကြီးစီအပြေးသွားပြီးတော့ပတ်စံလေးပုံကပမာကားတွေကလို့မေမေတားချစ်တဲ့မေမေဆိုပြီးလည်းထိုက်မှာကတော့ခဲ့ပါဘူး။သူလောက်ခဲ့တာကသူပထမဆုံးရတဲ့လာဇာမျိုးမျိုးမျက်မျက်ကိုသူ့သွားတွေလှလာဖို့ပြင်ဆင်ခဲ့တာပါ။သူဟာ United ကနေရလာတဲ့ပထမဆုံးလာဇာကိုအသုံးပြုပြီးတော့တစ်ချောင်းနဲ့တစ်ချောင်းရန်တတူပြုတ်နေတဲ့သူ့သွားတွေကိုညင်ညာထားကြွဆုံးမနိုင်ယူစေဖို့အတွက် Brace တက်ရင်နဲ့ရှေ့ဆက်ခဲ့တာပါ။ဟုတ်ပါတယ် Real Madrid အသင်းနဲ့တူ Superstar ဘဝတိဆောက်ခဲ့တဲ့ Ronaldo ဟာဘောလုံးမှာမွေးရပါပါရမီပါခဲ့ပေမဲ့သူ့ရဲ့သွားတွေကတော့မွေးရပါအနေထားရအချိုးကျကျမဖြစ်ခဲ့ပါဘူး။ဒါကြောင့်မလို့ပုံမကျဖြစ်နေတဲ့သူ့ရှေ့သွားတွေကိုပြုတ်ပြင်ခဲ့ရတယ်လို့အခြားသော32ချောင်းတွေကလိုအပ်တီများကိုလာရောက်မှစားတာမျိုးတွေလည်းပြုလုပ်ခဲ့ရပါတယ်။အခုတော့ကိုကြီးကလေဆာနဲ့မနာမနေတိုက်ချွတ်ထားတယ်လို့ဖြူဝင်းလာတဲ့ကြောက်တန်းစီသွားတွေနဲ့ရွှေရောင်ပြုံးနေပြုံးနေနေပါပြီ။ဒါပေမဲ့ဒီလိုဖြစ်လာဖို့အတွက်ပေါ်တူဂီသားကြီးဟာအချိန်နဲ့ငွေရတွေအများကြီးသုံးခဲ့ရတာပါ။ဒါကြောင့်မဲ့သူ့ရဲ့ဘလွန်ဒီယိုစုကြီးရယူနေတဲ့အချိန်မှာသွားဖို့အောင်ရှယ်ပြုံးနိုင်ခဲ့တာပါ။ဒါပြင်ကိုကြီးကသူ့ရဲ့ရုပ်ရည်ကြီးကောင်းလာဖို့အတွက်ကုသမှုတွေအများကြီးကိုလည်းအများနဲ့ပြုလုပ်တတ်သူလည်းဖြစ်ပါတယ်။ဒါပေမဲ့သူဟာသူ့ဝင်ငွေတွေအကုန်လုံးကိုသူ့အလှအပအတွက်ကြီးသုံးပြနေခဲ့တာတော့မဟုတ်ရပါဘူး။သူဟာသူ့အမျိုးတွေပေါ်မှာလည်းအပေးကန့်ရရောသူတယောက်ဖြစ်ပါတယ်။သူဟာအမေချစ်သားတယောက်ပါ။ United ကနေလာစားရလာတော့ကျွန်တော်ပထမဆုံးလုပ်ခဲ့တဲ့အရာကအမေကိုအလုံးနားခိုင်းလိုက်တော့တာပါ။ဘာဖြစ်လို့လဲဆိုရင်သူဒုက္ခတွေအများကြီးခံခဲ့ရတာကိုကျွန်တော်သိနေတယ်လို့အခက်ခဲတွေအများကြီးနဲ့လည်းရင်ဆိုင်ခဲ့ရလို့ပါလို့ကိုကြီးကလာစားကြီးလာတဲ့သူ့နေထိုင်ရဲ့နေရာစားတွေကိုပြန်ပြောင်းပြောသွားခဲ့တာဖြစ်ပါတယ်။ကိုကြီးကသူ့ညီကိုမောင်နှမတွေအတွက်လည်းထောက်ပံ့ပေးခဲ့တယ်လို့ COVID-19 ကာလအတွင်းမှာပေါ်တူဂီကဆေးရုံတွေအတွက်ဒေါ်လာ1.2သန်းအထိလုပေးခဲ့ပါသေးတယ်။လက်ရှိအားကစားသမားတွေလည်းဝင်ငွေအများဆုံးဖြစ်နေတဲ့ကိုကြီးအတွက်ကတော့ဝေဒနာလုပ်ဖို့အတွက်တိတ်မခဲရင်လာတယ်လို့လှုပ်လဲလုံနေစေဖြစ်ပါတယ်။သူ့ရဲ့ပထမဆုံးလာစားနဲ့သွားအလှပြင်ခဲ့တဲ့ Ronaldo ဟာလက်ရှိချိန်မှာတော့ကဘာကြီးကိုအလှပြင်ဖို့စူးစမ်းနေခဲ့ပြီပဲဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ရှိပါခင်ဗျာ။